吹不脱哩，乌一边西边哩皮皮，包不皮西玩。大门高手一面站，包表西的双安那三呢 ？Clear man 我懂嘛？前边双手一面包裹哪一位 ？Clear man， 包容我先是一面前边。就凭那带些木西油那都哈，阿达勒帝国阿丁呢不会么卡啥呀？对个嘛？都你呢偏白阿丁白个，还对个丁有多没路？米达是问你呢，印尼个等个印尼个，么家看那速度，表家开的路低呀吧嘞？ကစားသမားနဲ့နီးစပ်တဲ့သတင်းတွေအရစီယိုနာဒိုဟာအတလက်တီကိုအတင်းကိုအနိုင်ယူကျော်ဖြတ်နိုင်ဖို့ယုံကြည်မှုအပြည့်ရှိနေခဲ့ပြီးအဲ့ဒီပွဲမှာဟက်ထရစ်ကိုတင်ယူသွားနိုင်မယ်ဆိုတဲ့အကြောင်းကိုမိသားစုဝင်တွေနဲ့တငယ်ချင်းတွေကိုထက်ခါထက်ခါပြောဆိုခဲ့တယ်လို့စပိန်သတင်းစာမာကာကဖော်ပြခဲ့ပါတယ်။စီယိုနာဒိုဟာရီယယ်အတင်းမှာကစားခဲ့စဉ်ကအတလက်တီကိုဘက်ကိုဟက်ထရစ်နဲ့ချိန်တွင်းယူနိုင်ခဲ့ပြီးအင်္ဂါနေ့ကပွဲမှာတော့ဂျူဗင်တက်အတင်းနဲ့အတူအတလက်တီကိုအတင်းဘက်ကိုတတိယချိန်မြောက်ဟက်ထရစ်တင်းယူနိုင်ခဲ့တာဖြစ်ပါတယ်။စီယိုနာဒိုကသူ့ရဲ့ခြေစမ်းနဲ့ပတ်သက်လို့ဂုဏ်ယူနေပြီးအဲ့ဒီလိုမော်ဝင်တဲ့အခိုက်အတန့်မျိုးတွေကိုဖန်တီးပေးနိုင်ဖို့အတွက်ဂျူဗင်တက်ကသူ့ကိုခေါ်ယူခဲ့တာဖြစ်တယ်လို့လည်းဆိုခဲ့ပါတယ်။အတလက်တီကိုအတင်းဘက်ကိုစီယိုနာဒိုဟက်ထရစ်တင်းယူနိုင်ခဲ့ပြီးနောက်သူ့ရဲ့အတူနေချစ်သူဂျော်ဂျီနာရိုဒရီဂွက်ကဝမ်းသာမြေတွေကြာစင်းတာကိုမြင်တွေ့ခဲ့ရတယ်လို့စီယိုနာဒိုရဲ့သားဖြစ်သူရိုနယ်ဒိုဂျူနီယာကလည်းပွဲကြီးစဉ်ထက်ကနေအားပါတရအောင်ပွဲခံခဲ့ပါတယ်။ဂျူဗင်တက်အတင်းကပထမကျော်အဝေးခွင့်ပွဲစဉ်မှာအတလက်တီကိုအတင်းကို2ဂိုးဂိုးမရှိနဲ့ရှုံးနိမ့်ခဲ့ပေမဲ့ဒုတိယကျော်အိမ်ခွင့်ပွဲစဉ်မှာ3ဂိုးဂိုးမရှိနဲ့အနိုင်ရခဲ့လို့2ကျော်ပေါင်း3ဂိုး2ဂိုးရတဲ့နဲ့ quarter final ကိုတက်ရောက်နိုင်ခဲ့ပါတယ်။